မနန်ခင်ကိုကြိုက်တဲ့သူရှိရင်ရှိမှာပေါ့မမနန်ခင်ကတော့ဒါမောင်လေးကိုကြိုက်ချင်ပါတယ်ဆိုတော့တခါလေးမှဘောနောအငယ်လေးတွေကိုကြိုက်ရင်ရင်ခုန်ဖို့လည်းကောင်းတယ်စိတ်လှုပ်ရှားဖို့လည်းတော့ကောင်းတယ်လို့ထင်ရမယ်ပေါ့နော်တခါမှတော့မောင်လေးတွေရိစားမထားဘူးမမပေါ့အော်ဇေယျဝိုင်းရာဘယ်လိုပြောမလဲအဲပကံသွားရင်းနဲ့ရောက်ဖြစ်သွားလို့ပြောလိမ့်မယ်ပကံသွားရင်းနဲ့အမှလည်းဇေယျဝိုင်းလေးရွာလေးတွေ့တဲ့အခါမှာပေါ့နော်အာနခေဒီနဲ့ဟာသူတို့ရဲ့ယဉ်ကျေးမှုတွေ့တဲ့အချိန်မှာဗီဒီယိုကလစ်လေးရိုက်ဖြစ်သွားတာပါအာဖြစ်ချင်းတော့လေအဲရွာတရွာလုံးကတရွာလုံးဇေယျဝိုင်းလေးတွေနဲ့လောက်ကြာသူတို့ရဲ့ဟိုယဉ်ကျေးမှုကလည်းဒီမြန်မာဒီရန်ကုန်လိုမျိုးမထွန်ကားသေးဘူးတကယ်ဗမာအင်ကြီးဗမာဝတ်စုံလေးနဲ့တနခါပဲကြားလေးတွေနဲ့အခုချိန်ထိရွှေစုံညူတို့ကစားနေတော့မယ်ပေါ့ဆိုသူတို့မှလက်စီမီလည်းမရရှိသေးဘူးဒါမဲ့သူတို့ရဲ့ဘဝကိုပြောအောင်နေတော့နေတယ်ပြီးတော့ဒီတရွာလုံးကလည်းပေါ့နော်အဲ့လိုဇေယျဝိုင်းလောက်ထားရရဖြစ်တဲ့တဲ့ခင်နဲ့အရန်အောင်ပါလေရှင်ဟုတ်လေသူတို့မှာအရင်လည်းမရှိဘူးအဲ့မှာသူတို့မှာတကြီးအိမ်ရှိအဲ့တကြီးအိမ်မှာသူတို့နေကြတယ်အဲ့တဲ့လိုင်းလည်းအဲ့တကြီးအိမ်မှာပဲဟိုဟာနားကြတယ်ပေါ့နော်အဲ့လိုနန်းခင်လည်းအရင်ကြိုဆိုကြတယ်အရင်ပြောဖို့လည်းကောင်းတယ်ဟုတ်ဟောစတာမဟုတ်ဘူးနန်းခင်ကအဲ့လို travel vlog အနေနဲ့ travel vlog ကလုံးမယ်နေနဲ့လုပ်ထားမှာမဟုတ်ဘူးနန်းခင်ခီးသွားတချင်းဆိုရင်လည်းဂျုံလို့ရိုက်ဖြစ်သွားတာအဓိကတော့နန်းခင်ရင်တော့ tourist guide လုပ်ဖူးရယ်လုပ်တဲ့အတွက်ကြောင့်လို့ဒီပေါ့နော်အဲကိုယ့်ရဲ့ knowledge လေးကို share ဖြစ်တာပါမင်းညာဆက်သွားဖို့ကတော့ပကံပုတ်ပါအဲ့ဖက်ပဲပြီးတော့တောင်ကြီးဖက်ဒီရှမ်းပြည်ဖက်တွေပြီးနိုင်ငံရဲ့ပူရွံရင်ချင်းမှုလေးလည်းရိုက်ပြဖို့လေးလည်းရှိပါတယ်ရှင့်အဲ့ဒါကတော့တောင်ကြီးဘက်ကိုသွားမှာတော့ဒီလ20ရက်နေ့ပေါ့နော်နိုင်ငံရဲ့ပို့အပ်ခြင်းအဲရိုက်ရင်လည်းတခါလေးရိုက်ဖြစ်သွားမှာပါဟုတ်အဲ့ဒါကကျတော့ပို့အဆူတော့တယောက်ကရေးထားပေးရဖြစ်တယ်အဲ့ဒါတော့တွင်းတာတော့တောင်ကြီးမှာတွင်းတာပေါ့နော်ဟုတ်ရိုက်တာလည်းအဲပင်လောင်ဖက်မှာရိုက်မှာပါဟုတ်ဘလို့ပဲဖြစ်ဖြစ်ဘယ်လိုပဲတချို့တခြင်းနေရပေါ့တချို့တခြင်းတချို့အင်းလေးတခြင်းတော့မှတချို့တခြင်းတော့နားမလဲနားမလဲပဲနဲ့ပြိသက်တွေပါဇက်ပြားမှာကြီးကြိုက်တဲ့ဟာလေးရှိရယ်ဟောနိုင်ငံနေနေတော့ပို့တခြင်းလေးဒီပို့တိုင်းရင်သူတိုင်းရင်သားအတွက်ကိုဟိုထုတ်ပေးတဲ့နယ်ဆိုရင်နိုင်ငံနေနေပေါ့နော်လုတ်ဖြစ်သွားတာပါရှင်။ TV လေးကလည်းတကယ်ပို့ရိုးရရင်ကြီးမှုသွားပြီးတော့အခြေခံပြီးတော့ရိုက်ကူမှဖြစ်ပါတယ်။သူတို့ရဲ့ပုံစားပုံသူတို့ရဲ့နေပုံထိုင်ပုံဒလိအစားတောက်တွေအားလုံးရိုက်ကူသွားမှာဖြစ်ပါတယ်။ location ကတော့ပင်လောင်ဖက်နာမှာရိုက်မှာပါ။အဓိကတော့ဒီပို့မျိုးပေါ့နော်လူတွေအယောက်50လောက်ရိုက်မှာပါဟုတ်။အားစိတ်ကစားအောင်အရင် excited ဖြစ်မှာပေါ့နော်။အခုမှဆိုင်ရိုက်ကြည့်မှာပေါ့သူတို့ကလည်းကင်မရာကိုဟိုကြောက်တော့လေ။နည်းနည်းချော့ပြီးတော့ရိုက်ရမှာပေါ့နော်။အဲ့လိုချင်းလေးထွက်လဲအားပေးကြပါအောင် you are my puppy တဲ့ချင်းလေးဝေဖန်ချန်ပေးကြအောင်ပြောချင်ပါတယ်ရှင်။